Minglaba, Mobinema, Kuagugu, Tisoni, Pine, Ye Tatama, Yeshi, Sichar, and Yetam Shidetre, Yeshi, Kane, Shida, Ye Tatama, Tisau, Pebo, Pine, Soyago, Tonsu, Tavare, Chimina, Mijina, Mumaro, Tiadu, Jigo, Chegun, Pede, Chindung, Gazanko, Polugo, Tiayunga, Tonga, Tonga, Tama, Chamalabare, Yakan Pine, Chaldo, Muna, Tama, Shida, Jia, Leo, and Nituima, Pikamu, Pilu, Yada, Shia, Tikai, Dan, Yadwa, Kejabare. ကျန်းပြင်းတဲ့ကြောက်တော်မြို့နယ်ထဲကတရားတပင်ကျွရပါဝင်ကျွရလေးရွာနားမှာပြည်ခဲမှုဖြစ်လို့ရက်သားရှောက်ထိခိုက်ဒဏ်ရာရသွားခဲ့ကြပါတယ်။တရားတပင်ကျွရအုပ်စုတွေကတရားတပင်ကျွရပါဝင်ရွှေတလဲရွာရပဲ့ရွာနဲ့ကြောက်တလုံးရွာနားတွေမှာစစ်တမလာနေရနေကပြည်ခဲမှုတွေဖြစ်ပွားခဲ့တဲ့အတွက်အခုလိုဒဏ်ရာရသွားကြတာပါ။အဲ့ဒီနေ့ကတက်မတော်စစ်ကြောင်းတစ်ခုကိုတရားတပင်ရွာဝင်တန်းနားမှာမိုင်းခ
ဒီနေ့ကျွန်တော်တို့ကဘာလို့ဒီတရားတမင်ရွာထိတ်ကနေပေါ့စောင့်ချာဘူးကိုပြန်ကြည့်တဲ့နေရာကိုကျွန်တော်တို့ကပြန်ပြစ်မှာပဲကျွန်တော်ခဏခဏပြောတယ်ကျွန်တော်တို့ကဘာမှမကြည့်ရဘူးเนาะအဲ့ဒါမဲ့ကျွန်တော်တို့ကပြန်ပြစ်တယ်ကြည်လာတဲ့လမ်းကြောင်းနေရာကိုပြန်ပြစ်မှာပဲကျွန်တော်ပြင်ကျွန်တော်တို့စစ်တီထိခိုက်တယ်အရာရှိကုန်မှာပေါ့ အဲ့ဒီနေ့ကပြကမှုဖြစ်နေချိန်မှာရွာထိတ်ကလန်ဘေးကဈေးဆိုင်တွေကြီးကနေလက်ဝဲလက်စားတွေနဲ့စိုက်ကန်ပစ္စည်းတွေကိုလည်းယူဆောင်သွားတာခင်ရတယ်လို့ရွာသားတွေကပြောပါတယ်အဲသူတို့ယူဆောင်လေတော့အင်္ဂါပဒတ်လိုက်ဆောင်လို့ပြနေတော့သူတို့ယူဆောင်လို့မြင်တယ်ပြင်းနေစပါတော့တယ်ခြေကမြေကြီးပါတော့တယ်အဲရွာကျေးစီတွေကတော့ဟာအခုလုံးပါတော့ပါတယ်ချူပူတယ်ဘီယာတယ်မုန်ဆုပ်တယ်စိတ်တွေတယ်အခု
Now, by the time Sidana Joga, Pioso, when she did Bumuji, Winsor, Uga Sobare. Erinega, Pigga, Kayalo, Dan, Yadu, Ritega, Toyago, Setimala, Chow, and Nima, Chado, Siungan, it sing, Sidu, Siung, Puss on Tayabare. Setimala, Dian, and Yanni, Conanai, Jolagale, Chado Mune, Kenzo, Yakis, Kanama, Sayani, Say there's Nimon and Yao, Dato, Kayalo, Pisun, Dogabare. Mobine, Palmune, let you yama, did that can we go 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 tisoni there? Pile ye tatament ye she sit out any time she dare to ye she can and she dare ye tatament could tisop people. Mobine, so yazi go tonsu tare lo tiabare. Let you abema so easy am she be me. Let you ya osu tema she dare. Can let you abema ye tisamu go choni are to ye tatament go did that can we go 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 be tisoni are lo let you ya ucho y muga piovare. Go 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 ye. โอเคเนี่ยล่ะโหไปหมดเลยจริงๆเจ็ดตัวเลยไงแต่ถึงมันตั้งแค่ไปมั้ยถ้าหนูก็จะรอสุบตั้งนี้เสร็จจนจับเว้ยจับเว้ยเวลามาบ่มาติกาเนี่ยบ่ตองโดสิจับกันตาก็ไปโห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 ไป
ก็ปูรอดตัวจงเนี่ยพวกกินนอจะนอนเล่าเกี่ยวมาไปไอ้ที่กันอยู่มอมีเนี่ยวันนี้เจ้าเนี่ยลูกดอกกุศลเรือลายเอาได้เชิงอ่ะเดต้าแค่หนึ่งทีมยาทาราพี่บีเดี๋ยวเราจะมาตบว่าเบนแค่เนี่ยได้เดต้าแบบมากุญย์เป็นเนี่ยได้ด้วยตอนสุดทาราก็มันรู้สั่งเป็นไหนเดต้าพี่แม่ลูกเดต้าแค่หนึ่งก็เปลี่ยวไปเลยก็จีรุ่ยจีน่าก็แข่งกันข้างหน้าหมดทั้งจังเลยเจ้ามือดีสีเลยดีแล้วมีเนี่ยเดต้าแข่งกันข้างหน้าเล่าเกี่ยว ก็จีรุ่ยอยู่อ่ะนี่กาวเป็นไหนนะอะกูที่ปงจังกูกาวเป็นไหนเนาะก็รู้ไหมลูกอย่ามีเอางูกงูเนาะเลขาพี่แต่ชีเดต้าแค่เนี่ยพี่ลูกทาร์เรตแม่แท้เนี่ยเงี้ยเป็นยังเบบีแค่แค่แค่เลี้ยพี่ตัวแม่สวยจีว่าด้วยเสียใจเนี่ยท้าชีบีพี่เจ้าลูกอุ้มอยู่กับสุวรรณเนี่ยเลยน้องท้าชีบีกูไปลองยืมมีเนาะก้ามอ่ะแต่เราดูอยู่ไอ้แข่งกันมือลิงเสียใจอ่ะ อันแรกคือเนี่ยเซซูซาร์เรจิวัตชามาเป็นเลยยี่ด้านแม่ปิดตาหน้าท้องจอที่เชลียบีย์ยี่ใจสามมือจะอดีตแม่หนุ่มพิวจ้าเปียสีเกเรลุตียาบาร์เร่ก็เช่นเดียวกันยี่จีนามิวมาโรจ้าดูจีกูเชิงกุญแจเปรย์กับเชลูเอ็งก้าวสองกูปอลูกูที่ยังว่าท้องนั้นต้องน่าท่านแม่ชามาลายบาร์เร่
ကိုဘောလူကစစ်ဘေးရှောင်တွေရဲ့ခံနာချက်ကိုတည်တည်ဖော်ရမှာဥဆောင်ခဲ့လို့ညီစုစီပုံမှန်စက်ကုန်းနဲ့စတေမာလာနေရာနေကထောင်နဲ့ဆန်ငါးရဲ့ချမခံရပြီးလက်ရှိထောင်ချခံရသူဖြစ်ပါတယ်။အဲ့ဒီနေ့တရားစီရင်မှုမှာတရားသူကြီးရဲ့စင်ကျင်တုံတရားကိုမကြိုက်လို့ကိုဘောလူကတရားခွင်ပြီးတရားသူကြီးကိုချိန်ခွင်ပြေးခဲ့တဲ့အတွက်စတေမာလာ၆ရက်နေ့မှာကိုဘောလူကိုထောင်ကနေတရားရုံးကိုခေါ်လာပြီးထောင်
kene jono ma jono go a bi shi le lo wong kan do nya le be jono go thong dan jono go tong la jan bi ma jono go cha ke de di bo ma jono ga ma tya mu bo ma jono ga be ro ma du thao khong khong khan me kaung mho bu jono ga a bi shi le lo wong kan na ga jono ga nang ngai ye tama phit de twa chaung lo jono tan la go lou de jono ta ma la su ma jono song phyat lai de da ba me le di a lou ga jono ga long wa ma tya bu so ra go ka ba ti se myan ma ti se kachin pi ne ti se ba se lo jono yaw chin ma de di a mu ne pat tat pi ma le jono ro ga be ro ma jono ga du thao khong khong me tu mo hou bu so le ha go jono yaw chin ne ကိုပေါ်လူကိုထောင်းတဲ့ဆန်ကရဲ့ချလိုက်တဲ့ချင်းခွင်ပြပေးခင်ရတဲ့မြို့နယ်တရားသူကြီးဦးသိန်းထွန်းကတရားရုံးကိုဦးတိုက်လျှောက်ဆိုခဲ့တာဖြစ်ပါတယ်။ဒီမှုမှာကိုပေါ်လူဘက်ကရှင်းနေတဲ့ဆွေးနွေးခွင့်မရပဲချက်ချင်းတရားစီရင်လိုက်တာဖြစ်တယ်လို့ရှင်းနေဦးမှာခါကပြောပါတယ်။အဲ့ဒီဟာကဒီပုံမှန်နဲ့ဒါလုံးဝညှိစုံမှုမရှိဘူး။ဘာကြောင့်မရှိလဲဆိုတော့တစ်ချက်ကပါလဲဆိုတော့
ဆတိမလာနေရနေကကိုပေါ်လို့နဲ့မဆိုင်နူပန်တို့နဲ့ဦးကိုညင်းစုစီပုံမှာဆက်ကုနဲ့ထောင်နဲ့25ရဲ့ချမှတ်ခဲ့တာပါသူတို့နှစ်ဦးစလုံးဟာစစ်ဘေးရှောင်တွေရှင်းနေပြည့်တဲ့အထိခင်စားနေရမှုကိုလမ်းဘေးတည်တည်ဖို့ဦးဆောင်ခဲ့လို့ထောင်ချခံရတာဖြစ်ပါတယ်အခုလို့စီရင်မှုဟာမတရားတဲ့အကြောင်းလူငယ်တွေကစင်နီမလာ9ရဲ့6ရဲ့နဲ့9ရဲ့နေ့တွေမှာဆန္ဒထုတ်ဖို့ခဲ့ကြပါတယ်ခင်
ကျွန်တော်တို့ကတော့ဒီကိစ္စကိုအခုလက်ခံလို့ဒီကားပါတယ်ရေချီပြီးအသက်18နှစ်အရွယ်လူငယ်တယောက်ချောင်းထဲကျွန်ကြပြီးတေဆုံးခဲ့ပါတယ်။တောင်ကြီးမြို့မှာစင်နီမာနာ၄ရက်နေ့ညနေပိုင်းကမိုးသည်ထက်စွာရွာသွန်းပြီးအနိပ်ပိုင်းရက်ွက်တွေမှာရေချီခဲ့ပါတယ်။အသက်18နှစ်အရွယ်ခွန်အောင်တင်းချောင်းထဲကျွန်ကြပြီးရေစီးနယ်မြို့ပါတေဆုံးခဲ့ပါတယ်။တောင်ကြီးမှာဖလုတ်ထားတဲ့မြောင်းတွေကြက်ခိုင်မ
ชิมยองนี่ก็เปลี่ยนไปเปลี่ยนยิ่งยองนี่แท้ก็มีจีรุไม่ได้ก็เปลี่ยนไปเสียอยู่ยิ่งโบเต้แทนเราอยากตัวเนี่ยก็ในปัญญาเกิดด้วยยีจีมาอิงกันมาเลยไปลูกในปัญญาเกิดในปีดูดีก็เปลี่ยนไปเลยยีจีเจ้าฮะชิมยองเปลี่ยนไปแล้วมาสักคนเนี่ยตาก็ยีมยองเทมิโอปาตัวเลยสุดฮาเลยสิเลยสุดเลยทารีย์นั่งงานเราซีเมนต์เช่นนี้เนี่ยว่าปีดูอารมณ์อะไรเปล่าวิญญาณมาคุ้มมาซีเบียนสุดเลยเช่นเอ็งนี่มาเสนอจะเปลี่ยนวิญญา
ဒီမှာရေဆွှဲဆွှဲရှိရှိသွားနိုင်အောင်ရေမြောင်းရဲ့ဖွဲ့စည်းပုံတွေပေါ့နော်ပုံစံတကြပြန်ဖြစ်ဖို့လိုတယ်နောက်ပြီးတော့မှရေမြောင်းအေရီယာတွေပြန်ချဲ့ထွင်ဖို့လိုတယ်ပေါ့ရေကြီးရေလွမ်းတာကြောင့်ပြီးခဲ့တဲ့ဩဂုတ်လနှုန်းကလည်းအသက်60နှစ်အရွယ်ရှိတဲ့အဖိုးတယောက်တေဆုံးခဲ့ရပါတယ်လွန်ခဲ့တဲ့နှစ် ပြည်ခဲ့တဲ့ရက်ပိုင်းတွေကကင်းပြည်နယ်ဖန်နဲ့မြောက်ဒီမြို့နယ်တွေမှာတရုတ်လူမျိုးတွေတရားမဝင်ဝင်ရောက်နေထိုင်မှုနဲ့ဝင်ရောက်နေထိုင်ရမှာလာဝကကိုတိုင်ကြားတော်တွေမရှိတဲ့အတွက်အမှုဖွင့်အရေးယူမှုတွေဖြစ်ပေါ်ခဲ့ပါတယ်ဖန်မျိုးပေါ်မှာတရုတ်နိုင်ငံသားတွေလာရောက်နေထိုင်မှုပေါ်သတင်းပို့တိုင်ကြားဖို့ပြက်ကွက်ခဲ့တဲ့ဟိမင်းကက်ကုမ္ပဏီကတာဝန်ရှိသူတယောက်ကိုလာ
ဒီကနေ့ကျွန်တော်တို့ရောက်လာတဲ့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 ဒီကနေ့ကျွန်တ
ကျွန်တော်တို့ရဲ့ဒီဆောင်ရွက်ချက်ကိုတော့ဒီကိုရောင်းရာလောက်ကိုင်းတဲ့ကုမ္ပဏီကိုတော့အမှုဖွင့်ထားတာတွေရှိတယ်လို့သိရပါတယ်။အလားတူခင်ပြင်းနယ်မြောက်တွေမြို့နယ်အမှတ်900ကွယ်စပြိုးရေးဆောင်ထက်ကလူနေရေးတွေမှာအကြောင်းကြားတာမရှိဘဲလာရောက်နေထိုင်နေတဲ့တရုတ်နိုင်ငံသားတယောက်ဟာအထောက်အထားတစ်ခုမှမရှိတာကြောင့်လူဝင်မှုကြီးကြပ်ရေးနဲ့ပြည်သူ့အင်အားဌာနလာဝကဥပဒေအရအေးအေးယူသွားမယ်လို့
ဒီကနေ့ကတော့ဒီကနေ့ပဲဖြစ်ပါတယ်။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 ဒီကနေ့
Dimozo Mune, Dosso Shetan, Sangago, Dimozo Mune, Tiauma, call you Sisere Kama, did again down to Mabia Laya, Wien Kejavare. Sendimala Koyanega, Dimozo Mune, Tiauma, call you Sisea, Pine Drenchi, Yabe Persiduga Coslery, Dimozo Mune, Fruso Mune, Drenchi, Chilene, down to Toyakan Laya, Wien Kejavare. Ape. ตัวเตียนนี่แหละชื่อเลยป้าตายเนี่ยปัตตะอัตตะนี่แหละชื่อเลยจนเราบัวบีบีนี่ก็เลยเอามาไปคองชาแก่จ้ะเลยจนเราชมบีหน่อยมั้ยจนเราอยากเปลี่ยนมาဖြစ်တယ်จนเราเปลี่ยนไม่ได้ซ้าจ๋าเลยไม่ใช่หรอกสัตว์เนี่ยจนเราแจ้มาเลยจนเราเบร้อมมานอนไม่สู้หน่อยมั้ยอเหมี่ยวแต่กูณท่องเนี่ยณท่องคุณเนี่ยนอกไปมาลาเตราဖြစ်ပြီးเดต้าแก่တွေကဘัวบัวซินเซ่လက်แทกระเดะကไซบิโอลุกไก่แค่จ๋าตัวတွေဖြစ်တယ် စစ်တပ်ကတင်းစီပြီးနောက်အဲ့ဒီမြေပေါ်မှာတောင်သူတွေကိုလောကန်စားတောက်ခွင့်ပေးထားပေးမယ်လေတဲ့ရင်မှုအပြောင်းလဲကြောင့်တောင်သူတွေအနေနဲ့ထွန်ရက်စိုက်ပျိုးလို့ရင်တက်ဆိုင်ရာကိုတင်ပြပြီးခွင့်ပြုချက်ရမှသာစိုက်ပျိုးခွင့်ပေးတယ်လို့ဒေါ်ဆုရှေတောင်သူတွေကပြောပါတယ်ဒီမော့ဆိုမျိုးနဲ့ဒေါ်ဆုရှေကျွေးရတောင်သူတွေကိုစစ်တပ်က ပြည်သူပိုင်ပစ္စည်းဖြည့်စည်းမှုပုံမှန်6ဦးပုံမှန်6မြင်းသောတင်းနဲ့1ဦးပုံမှန်လေးလေးခုနဲ့ပုံမှန်6မြင်းသောတင်းပုံမှန်2ခုစလုံးနဲ့4ဦးစုစုပေါင်းဒေါ်ဆုရှေတောင်သူ11ဦးကိုတရားစွဲဆိုထားပါတယ်စက်တင်ဘာလ9ရက်နေ့တရားရုံးချိန်ဟာပုံမှန်လေးလေးခုနဲ့တရားရေးဆိုင်ရာသူတွေအတွက်9ချိန်မြောက်ရုံးချိန်ဖြစ်ပြီးပုံမှန်6မြင်းသောတင်းအတွက်ပထမဆုံးအကြိမ်ရုံးထုတ်တာဖြစ်ပါတယ်လက်ရှိက
လွှဲကိုအချင်းနောက်ထဲမှာဖမ်းဆီးထားပါတယ်။ အစီအစဉ်ကိုကြည့်ရှုအားပေးနေကြတဲ့မိဘပြည်သူပေါင်းရှင်လန်းချမ်းမြေကြပါစေ။နောက်တစ်ပတ်ဒီလိုအချိန်မှာစောင့်မျှော်ကြည့်ရှုကြဖို့တိုက်တွန်းရင်းဒီတစ်ပတ်အစီအစဉ်ကိုဒီမှာပဲရှင်းနာခွင့်ပြုပါခင်ဗျာ။